Hi, hello man, mingla ba khmyar. ခုနှစ်လေဂိမ်းမှာကတော့ကျွန်တော်တို့ချစ်ရတဲ့ဒီ driver ကိုပေါ့ဗောနော်။သူက KNP နဲ့ကနေဗောနော်။အခု KNP နဲ့သူရောက်နေတယ်ဗောနော်။အဲ့တော့သူ KNP နဲ့ကနေဘာဖြစ်လို့ KNP နဲ့ပြောင်းသွားလဲဆိုတဲ့အကြောင်းရယ်သူ့ရဲ့ experience တွေကိုသူဝေမျှထားတဲ့ video လေးကိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်။အဲ့တော့မကြည့်ခင်မှာကျွန်တော်ဒီနေ့လေဂိမ်းမှာတက်လာတဲ့သတင်းလေးတွေချက်လောက်သွားပြီးမှ reaction လုပ်ကြည့်လာနော်။ Okay ဒီနေ့ကျွန်တော်တက်လာတဲ့သတင်းလေးတွေမှာဗောနော်။သူချတဲ့သတင်းလေးတွေကတော့နော်အွန်လိုင်းမြို့မှာစစ်မှုထမ်းအပတ်စဉ်နှစ်အတွက်လူရှာမရသဖြင့်စစ်တပ်ကလူငယ်များကိုပေါ်တာဆွဲဖမ်းဆီးနေပြီးလူငယ်200နီးပါးဖမ်းဆီးထားပါတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့တော်တော်လေးကိုအစီအမပြေပါဘူးနော်ဒီမှာတော့ဒီမှာရေးထားတယ်ဆလွေအိတ်လွယ်သူများတဲ့မပုံတယ်မပြနိုင်သူများနဲ့စိုက်ကယ်စီးအုပ်ထုပ်မဆောင်သူများအပါအဝင်အကြောင်းများချက်မျိုးစုံဖြင့်လူငယ်များကိုဖမ်းဆီးပြီးစစ်သားဖြစ်စုဆောင်နေပါတယ်ဗောနော်အဲ့တော့အဲ့အွန်လိုင်းမြို့အတွင်းဗောနော်အဲ့အွန်လိုင်းမြို့နားမှာရှိတဲ့သူတွေဗောနော်သတိထားဖို့ကျွန်တော်ဒီကနေသတင်းလေးတင်ဆက်ပေးလိုက်ပါနော်ဟုတ်ပြီနောက်တဲ့သတင်းတစ်ခုကတော့ပါလဲဆိုတော့ကျိုင်းတုံမြို့တွင်ရွှေနှင်းစီရွှေဆိုင်တပြားတိုက်ခိုင်ရမှုတဲ့တရခန်၃ဖမ်းဆီးရရှိဟုဆိုပြီးတော့သတင်းတစ်ပုဒ်ဒီခေတ်သစ်မှာတက်လာတာဖြစ်ပါတယ်နော်တပြားတိုက်တယ်ပေါ့နော်ဗီဒီယိုဖိုင်တို့လေးကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ကြောက်စရာကောင်းတယ်နော်ခေတ်တရကောင်းလို့ဆိုတော့ဘယ်ဖွဲ့ရလဲတော့မသိဘူးနော်ဗီဒီယိုရိုက်တာတက်တယ်လည်းပါတယ်ဆိုတော့ပုံမထားရပြပုံကတော့ခုနကပုံရမြောက်လုံးပုံကိုမြောက်ဆောင်တော့ပုံထားไอ้คนนี้ทําหน้าอาวะก็สลากันแล้วไอ้คนนี้ไอ้คนตัดละไอ้คนนี้มาๆๆเนี่ยเนาะมาเลยนะมาเนี่ยก้องซุเนี่ยโกไล่ดิจ้ะโกไล่โหนกก็ตัวนี่เลยนี่เลยจองเนาะจองโกเอาไม่ไข่เนี่ยโกไม่ไข่แต่โกไปวางละเสียงนี่ไปแล้วต้องไปต้องไปต้องไปโกไปหายอยู่ในปุ๊บก็ไปโกไปที่อยู่อ่ะโกไปมาขึ้นเลยโซนโอเคဒါကတော့တပြားတိုက်ခံရတဲ့ video file အတူလေးဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့เนาะရွာကန်နေတဲ့စစ်သားအဖြစ်အတင်းအဓမ္မဖမ်းဆီးထားတဲ့လူငယ်များကိုလာခေါ်သောစစ်ရင်တန်းကိုမိုင်းဆွဲမှုရဲလေးဦးတည်ဆုံးဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့เนาะဘလောက်ပဲခစ်ပြပြပေါ့เนาะဘာတော့ ECC ပဲပေါ့เนาะသူမှဖျားသွားကြောက်တက်လို့နေဆိုအကြောင်းကိုတင်ဆက်ထားတယ်သတင်းတစ်ပုဒ်ချက်ကြည့်လာအောင်เนาะတိုင်းနိုင်ငံလုံးဝေယုံသုံးကဖြစ်နေတဲ့အချိန်တက်ချုပ်ကြီးကတော့ကျိုင်းတုံတက်နေကစိုက်ပျိုးမွေးမြူရေးခြံတွေကိုစစ်နေပါတယ်ဈေးတွေကကောင်းပေးဆိုတဲ့အသီးနှံအရွက်အစုံကိုဝယ်ပြီးဟော်ရှိုးခင်းချင်းပြကအစ်စ်ခံနေတဲ့ဓာတ်ပုံဗီဒီယိုရိုက်ကူးပြီးသတင်းထုတ်ပြန်တဲ့ခေတ်ကကုံကုံမကုံနိုင်သေးပါဘူးရှင်အဘတက်ချုပ်ကြီးရဲ့တိုင်းပြည်ဘာမှဖြစ်မနေသလိုစစ်ဆေးနေတဲ့ပုံကတော့အစ်စ်အနေနဲ့ကြည့်လို့ရအောင်တင်ပြပေးလိုက်ပါတယ်ရှင်ကဲနော်တိုင်းပြည်ကမှပြက်နေပြီအဘတော့ရေးဆေးပဲနော်ဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ကျွန်တော်တို့ရဲ့ချစ်ရတဲ့driver ကိုပေါ့ဘယ်ရောက်နေလဲဘာတွေလုပ်နေတစ်ချက်လောက်သွားပြီးမှ reaction လုပ်ကြည့်လာနော်အဲ့တော့ driver ကိုပေါ့ပါကျွန်တော်လက်ရှိတော့အခု Crini ကိုရောက်နေတာပေါ့နော်အရင်တုန်းကတော့ကျွန်တော် KMG နဲ့တက်မှာခေါင်းမှာနေတယ်ပေါ့တက်မှာခေါင်းမှာ2023 12လပိုင်းကနေစပြီးတော့ Crini ဘက်ကိုရောက်လာတာဒါအခုထိပေါ့နော်အဲ့တော့ဒီ Crini မှာရောက်လာတာကတော့အရင်တုန်းကတော့ Grimma နေပြီးတော့ဒေါ်လာရေးအတွက်လိုအပ်တဲ့နေရာတွေကိုလည်းပံ့ပိုးသလိုအဲ့ဒီ data မှာရှိတဲ့အဲလိုအပ်ချက်တွေကိုလည်းနိုင်တော့ကူတယ်ပေါ့နော်အဲလိုပံပေါ့အခုဒီတော့2023နှစ်ကုန်နဲ့2024တော့ဒါခရီးနီဘက်ကိုဆက်ပြီးတော့ချိတက်လာတာပေါ့အဲ့တော့ဒီဒေါ်လာရေးအတွက်လိုအပ်တာတွေလည်းဝိုင်းကူဖို့ပေါ့အဲရှင်ပြီးတော့လည်းကျွန်တော်ရဲ့ဒီမှတ်တမ်းရုပ်ရှင်ဒေါ်လာရေးရဲ့ဒီဖြစ်စဉ်တွေကိုအဲကိုယ်တိုင်ရိုက်ကူးမှတ်တမ်းတင်တဲ့အဲရုပ်ရှင်ကိုလည်းတောက်လျှောက်ရိုက်နေတာဖြစ်တဲ့အတွက်အဲအယုတ်တွေအတွက်လည်းအဲရုပ်ရှင်လည်းရိုက်ရင်းဒေါ်လာရေးအတွက်လည်းကူရင်းပေါ့ဒီမှာတော့ Crini မှာတော့မြို့သိန်းစခန်းသိန်းတွေကိုဒီ data မှာရှိနေတဲ့ ERO တွေနဲ့တပ်ပေါင်းစုတွေနဲ့အတူတူCC လုံးလုံးပေါင်းစီပြီးတော့တိုက်ပြီးတော့မြို့တွေသိန်းထားတာတွေစခန်းတွေသိန်းတာတွေအများကြီးတွေ့ရတယ်ပေါ့လေရှိနေတယ်ပေါ့လေအဲ့တော့ဒီမှာရှိနေတဲ့ ERO တွေရောဒေါ်လာရေးအင်အားစုတွေအကုန်လုံးရဲ့ဒီစုပေါင်းမှုပေါ့လေစုပေါင်းမှုရဲ့အဖြေပေါ့လေစုပေါင်းမှုရဲ့အဖြေကဒီဘက်မှာလက်တွေ့ကြကြလည်းရှိနေတယ်နောက်ပြီးတော့အုတ်ချုပ်ရေးဆိုဆိုလည်းအုတ်ချုပ်ရေးဘိုင်းတွေလည်းသူတို့တွေအဲဆက်ပြီးတော့သွားနေတယ်ပြီးလို့ရှိရင်ဆစ်ဆောင်ဆိုလည်းဆစ်ဆောင်ရဲ့ခံကဏ္ဍလေးနောက်ပြီးတော့ဒီဘက်မှာရှိနေတဲ့ပညာရေးပေါ့ပညာရေးနဲ့ပတ်သက်ပြီးတော့ပြီးလို့ရှိရင်ကျန်းမာရေးနဲ့ပတ်သက်တဲ့ဒါဆေးရုံတွေပြည်သူတွေအတွက်လိုအပ်ချက်တွေကိုဆေးရုံအတိတ်တွေစောက်တယ်ဆရာဝန်တွေ CDM တွေကကျန်းမာရေးဆောင်ရှောက်မှုတွေအဲ့ဒါရဲဘော်တွေအတွက်ကောပြည်သူတွေအတွက်ကောလုပ်နေတာတွေကတော့အများကြီးကိုတွေ့ရတယ်ပေါ့လေကျွန်တော်အကုန်လုံးပြောရမယ်ဆိုရင် Crini ဘီနယ်ဆိုရင်ဘီနယ်လုံးလို့ကျွန်တော်ဒီ၄လ၅လအတွင်းမှာကျွန်တော်ရောက်ခဲ့ပြီးပေါ့လေ
အဲ့တော့ဟိုဘက်ကရှမ်းတောင်တို့ဘောက်လောင်ရောက်ခဲ့ပြီဆိုဒီထက်မှာတော့တည်တင်းတဲ့တော့လည်းတည်တယ်မြင်တဲ့တော့လည်းမြင်ရတဲ့အချိန်ကိုခြုံပြီးပြောရမယ်ဆိုရင်တော့ဒီမှာရှိနေတဲ့တပ်ပေါင်းစုအားလုံးပေါ့အဖွဲ့အစည်းတွေအားလုံးကဟိုဘယ်လိုခေါ်မလဲတီးကြားစီတက်တက်ခေါင်းစဉ်တစ်ခုအောက်မှာမဟုတ်ဘဲနဲ့ခေါင်းစဉ်တစ်ခုချင်းစီမှာမဟုတ်ဘဲနဲ့ခေါင်းစဉ်တစ်ခုအောက်ကနေတွားနေတဲ့ပုံစံမျိုးတွေတွေ့ရတယ်ပေါ့အဲအဆုံးဘာများဖြစ်မလဲဆိုတော့ဒီဘက်မှာရှိနေတဲ့အလိုမျိုးသိန်းစခန်းသိန်းတွေရဲ့အခြေအနေတွေပေါ့နော်ကျွန်တော်တို့ဒီမှာဆိုလဲဆိုးမိုးထားတဲ့နေရာတွေရတယ်စပေးတွေရတယ်အခြေကြီးတွေရှိတဲ့အတွက်ဒီမှာတနေမြင်းနဲ့တနေတစ်မျိုးနဲ့တစ်မျိုးတွားတဲ့ဟာမှာဆိုလို့ရှင်လဲတော်တော်များများကိုဆိုးမိုးထားတာဖြစ်တဲ့အတွက်တော့စည်ရေးအရာလဲအများကြီးအားသာချက်တွေရှိတယ်နောက်ထပ်လဲစည်ရေးအားသာစရာရှိတဲ့ကိစ္စမျိုးတွေလဲမကြာခင်မှာထပ်ပြီးတော့ပြည်သူတွေကိုလက်ဆောင်ပေးမဲ့အခြေအနေမျိုးတွေလဲဒီဘက်မှာအားလုံးစုပေါင်းပြီးတော့လုပ်နေကြတဲ့ဟာလေးလဲတွေ့ရတော့စည်ရေးအရာတော့နံပါတ်1ကတော့ကျွန်တော်တို့ကအာဏာရှင်ပြုတ်ကျဖို့အတွက်ဥတီနေတာဖြစ်တဲ့အတွက်စည်ရေးကနံပါတ1ပေါ့နော်စည်ရေးကနံပါတ1ဖြစ်တဲ့အတွက်စည်ရေးမှာတော့ဒီဘက်မှာအားသာချက်တွေကတော့အများကြီးရှိတယ်အဲ့တော့သူတို့ဘက်ကလည်းကြာဆုံးတာတွေအများကြီးရှိသလိုကိုယ့်ဘက်ကပြစ်ဆက်ရတဲ့ရဲဘော်တွေလည်းရှိတယ်ဗောလေကိုမျက်စိရှိမှရမယ်ပြီးခဲ့တဲ့တိုက်ပွဲတွေတုန်းကဆိုရင်လည်းအဲ့လိုကြာသွားတဲ့ရဲဘော်တွေတွေ့ရတယ်နောက်ပြီးတော့ဒဏ်ရာမိုင်းထိတဲ့ရဲဘော်တွေလည်းကိုမျက်စိရှိမှပဲတွေ့ကြရတော့လည်းစိတ်မကောင်းဘူးဒါပေမဲ့သူတို့ဘက်နဲ့ကိုယ့်ဘက်နဲ့ရဲ့ကြာဆုံးတဲ့အရေးအတွက်ကိုတွက်ကြည့်မယ်ဆိုရင်တော့ကိုယ့်ဘက်ကတော့နည်းတယ်ဆိုပေမဲ့လည်းကိုယ့်ဘက်ကတယောက်ချင်းစီကြာဆုံးသွားတဲ့အတွက်တော့တမိုးရှိရလေနှမျောတယ်ပေါ့နော်အဲ့ဒါလေးတော့စိတ်မကောင်းဖြစ်ရတာပေါ့လေအဲ့တော့ဒေါ်လိုင်းကြီးကတနိုင်ငံလုံးရဲ့ခြုံပြီးတော့သတင်းတွေအကုန်လုံးကြည့်ရတယ်စရဲရတို့တွေကတူမီတွေနဲ့ point 22တွေနဲ့ပဲဒေါ်လိုင်းကိုစခဲ့ကြတဲ့အချိန်ဒီမှာလည်းဟိုချင်းမှာဖြစ်သလိုသခိုင်းဒီမှာဖြစ်သလိုခရီးဒီမှာလည်းဒီလိုပဲပေါ့တနိုင်ငံလုံးမှာတော့တနိုင်ငံလုံးမှာတော့ဒေါ်လိုင်းကြီးကတော့အပြိုင်သူစကြတယ်လက်နက်ကင်ဒေါ်လိုင်းကြီးကဂျိုင်းသူဖြစ်တာ哦ဂျိုင်းသူဖြစ်တာတော့ဂျိုင်းသူစကြတယ်အဲ့ဒီဒီမှာမှဒီဘက်မှာကြာတော့ခရီးနီမှာပါဖြစ်တာလဲဆိုတော့ဒါစစ်ကြောင်းထိုးလာတဲ့ဒီနန်းဖဲလာနန်းဖဲဘက်မှာဆိုရင်စစ်ကြောင်းထိုးလာတဲ့ဟာတွေအများကြီးဟိုတုတ်တင်ရှင်းလင်းလိုက်နိုင်တဲ့ကိစ္စတွေကဒါဆိုလက်နက်အင်အားလဲလက်နက်ဆိုလဲအများကြီးရှိတာမဟုတ်ကောင်းကောင်းကန်ကန်လဲရှိတာမဟုတ်ဒီတူမီတို့ point 22တို့နဲ့တင်မဲ့အများကြီးကိုဖြတ်တောက်သိမ်းဆီးလိုက်နိုင်တဲ့ဟာတွေလဲတွေ့ရတော့မရောက်ခင်ကဂရီနီကိုကြားနေရတဲ့အတန်နဲ့ရောက်နေရတဲ့အကြာရောက်နေတဲ့အချိန်မှာကြားနေရတဲ့အတန်တွေကတော့ဒီဘက်မှာစီရေးအရာအလုံးကြီးညွန့်ညွန့်နဲ့အောင်ပွဲတွေအများကြီးကိုလှုပ်ဆောင်ထားတာတွေတွေ့ရတယ်အခုဆက်ပြီးတော့လည်းအခုစူးစမ်းနေကြတာတွေတွေ့နေမြင်နေရတယ်ဆိုတော့ဟောဖြစ်ပါတယ်အဆင်ပြေတယ်လို့ပြောရမှာပေါ့နော်ပြီးလို့ရှင်လဲဒီတက်ပို့တဲ့လွတ်မြောက်မှုတွေတိတ်မကြခင်မှာဂရီနီမှာထပ်ရလိမ့်မယ်လို့လည်းထင်ပါတယ်အကူဟာကဒီအဖွဲ့အစည်းတွေပေါ့ဥမာအရင်တော့က KA ရှိမယ်အမှ KNPLF ရှိမယ်အများကြီးပါပဲနောက်ပြီးတော့JW ရှိတယ်ဟာလား KNDF ရှိတယ် BDF ရှိတယ်ပေါ့လေဒီမှာရှိနေတဲ့အဖွဲ့အစည်းတွေရဲ့ဒီတပ်ပေါင်းစုပုံစံမျိုးသွားနေတဲ့ပုံစံကသူကနေသူဒီ flow ကမိနေပြီပေါ့နော်အဓိကလိုအပ်ချက်ကဒီတဲ့အောင်မြင်မှုတွေထက်ရောက်ဖို့ဆိုရင်တော့လက်နက်ကမလိုတော့ဘူးလို့ပြောလို့ရတယ်ပေါ့နော်လက်နက်ကထိုက်တဲ့နဲ့ရန်သူလက်နက်ကိုလက်နက်ပုံစံမျိုးနဲ့ထိုက်တဲ့ဟာတွေရှိနေပြီအဓိကခဲရန်ပေါ့ခဲရန်သာလုံလောက်တဲ့ခဲရန်သာပံ့ပိုးပေးနိုင်မယ်ဆိုရင်ခရီးဒီဒီနှစ်ထဲမှာတင်ကိုပဲတပြည်နယ်လုံးလွတ်မြောက်အောင်ဆွမ်းဆောင်နိုင်မယ့်အခြေအနေမျိုးမြင်ရတာပေါ့နော်အဓိကတော့ခဲရန်ပေါ့ကျန်တဲ့အဖွဲ့အစည်းတွေရဲ့အတူတူမြင်နေရတယ်လေဒီလိုမျိုးတစ်မျိုးတင်တော့မယ်တိုက်ပွဲတစ်ခုလုပ်တော့မယ်ဆိုအကုန်လုံးတပ်ပေါင်းစုတွေအကုန်လုံးပေါင်းပြီးတော့ခေါင်းဆောင်လေးခေရခေါင်းဆောင်ဟာကလလာတာခေါင်းဆောင်ကျေပြူကခေါင်းဆောင်ဟာလား PDF ခေါင်းဆောင်နောက်ပြီးလို့ရှင်ဒီ KNDF ခေါင်းဆောင်တွေစုပြီးလို့ရှင်သူတို့တွေပေါင်းပြီးလုပ်နေတယ်ဆိုတော့မျက်လုံးနဲ့ကိုကအတူတူသူတို့နဲ့အတူတူနေတဲ့အတွက်မြင်နေရတဲ့အတွက်အဲ့ခေါင်းဆောင်ပိုင်းဆိုင်ရာတွေနဲ့အဖွဲ့အစည်းတွေရဲ့စည်းလုံးညီညွတ်မှုနဲ့အတူတူပူးပေါင်းသွားနေတဲ့ပုံစံကတော့ပြောစရာမရှိဘူးသူတို့တွေဟိုအရင်တုန်းကမညီညွတ်နဲ့အဖွဲ့တွေကွဲပြီးရှိနေတဲ့ကိစ္စတွေကအခုဒီနေ့ဒီချိန်မှာကျွန်တော်မျက်လုံးနဲ့မှာမြင်ရတော့အတူတူသူတို့တွေညီကိုလို့ညစ်သွားပြီပေါ့နော်ကောင်းလိုက်တာအစုလို့အတူတူပေါင်းပြီးချနေတာညင်ရတယ်အဓိကလိုအပ်ချက်ကတော့ငွေပေါ့လေဒါစစ်တိုက်တယ်ဆိုတာပတ်စံနေအများကြီးတုံးရတာအဲ့တော့ငွေအင်အားသာသူတို့အတွက်လိုအပ်တဲ့ခဲရန်ပေါ့ခဲရန်အင်အားသာပံ့ပိုးပေးနိုင်ရင်တော့တိတ်မကြခင်မှာပဲကရီနီတပြည်နယ်လုံးလွတ်မြောက်မဲ့အခြေအနေကိုရောက်သွားနိုင်တယ်ပေါ့အဓိကကဒေါ်လန်ကြီးကပတ်စံနဲ့ရင်းပြီးတော့သွားရတာဟုတ်ငွေခင်းပြီးသွားရတာဟုတ်အဲ့တော့ကျွန်တော်တို့ကလက်ရှိအစိုးရပေါ့လေလက်ရှိဟိုပေါ့လက်ရှိဒေါ်လာရေးအစိုးရပေါ့နော် NUG ဆိုလို့ရှိရင်လည်းသူကဒီပြည်သူရဲ့ရန်ပုံငွေပြည်သူရဲ့အလှူငွေနဲ့ပဲရက်တည်ရတာကိုလက်ရှိဟိုပေါ့အခွန်အခတွေရတယ်လို့ကိုထိန်းချုပ်ထားတဲ့မျိုးတွေကနေခွန်ခရရတယ်ဆိုတာတမန်ကန်လို့ရဲ့ဟာနဲ့တွက်ကြည့်မယ်ဆိုရင်
နေရပါတော့တကယ်လို့အဲ့လိုမျိုးမဟုတ်အဲ့လိုမျိုးကြီးတကယ်ပြည်သူရဲ့ခွန်ခါတွေနဲ့အစိုးရဆိုတာပြည်သူခွန်ခါနဲ့ယက်တည်ရတာအဲ့တော့ခွန်ခါဆိုတာလည်းအများကြီးလောက်လောက်လာရတာမဟုတ်ပြည်သူတွေလှူတဲ့ပတ်စံတွေပဲသွားနေရတာဖြစ်တဲ့အတွက်တော့ဒီ campaign ဒီ campaign တွေကနေပြီးလို့ရှိရင်တော်လိုင်းစာတွေကနေ campaign တွေကိုပြည်သူတွေကပါဝင်ခဲ့ကြတယ်အဲ့ပါဝင်ခဲ့ကြလို့လည်းအဓိကထောက်ဖို့တတ်တာတွေပေါ့သူတို့တွေပါဝင်ခဲ့ကြလို့လည်းတော်လိုင်းကဒီနေ့ဒီချိန်ထိအသက်ဆက်ရှိနေနိုင်တာပေါ့လေတကယ်လို့ဆိုသူတို့တွေကအာရုံသွားခဲ့မယ်ဆိုလို့ရှိရင်တော့တေးကြတယ်ခပ်ပြတ်သွားနိုင်တာပေါ့နော်အဲ့ကကြတော့နိုင်ငံတကာမှာရောက်နေကြတဲ့အဲပြည်ဟိုအလူရှင်တွေနိုင်ငံတကာမှာရောက်နေကြတဲ့သူတွေကဒီတော်လန်ရေးအတွက်ကိုဟိုအားကျိုးမန်တက်နဲ့ဒီရန်ပုံငွေတွေကို project တွေကိုအကုန်လုံးဟိုဝင်ပြီးတော့ကူညီပေးနေတာဒီတော်လန်ရေးအတွက်အရန်ကိုပဲအရေးကြီးတယ်အဲဒါအဓိကကြတာပေါ့နော်ခုနပြောတဲ့အဲဘာပဲဖြစ်ဖြစ်စားဝတ်နေတိုင်းစားဝတ်နေရေးအရာရဲဘော်တွေရဲ့စားဖို့တောက်ဖို့ကိစ္စကလည်းပတ်စံနေပဲရက်တည်ရတာအဲ့တော့တိုက်ဖို့ခိုက်ဖို့ကိစ္စတွေကလည်းပတ်စံနေပဲရက်တည်ရတာဖြစ်တဲ့အတွက်ငွေသည်အရေးကြီးတယ်အဲ့တော့ငွေအရေးကြီးတာဖြစ်တဲ့အတွက် campaign လုပ်တဲ့ campaign တွေအကြီးကြီးဖြစ်စေသေးသည်ဖြစ်စေအဲ့ဒီဟာတွေမှာပြည်သူတွေကအရင်စတော်လိုင်းစတုန်းကတော့စိတ်ဓာတ်ပိုင်းဆိုင်ရာတွေကတအားမြင့်တက်နေတော့အရန်နေကူကြနောက်ပိုင်းမှာတော့အရင်အားလောက်တော့မဟုတ်တော့ဘူးနည်းသွားတယ်ဆိုပေမဲ့လည်းလုံးဝကြီးပြတ်တောင်းရက်တောက်သွားပြတ်တောက်သွားတာမျိုးတော့မဟုတ်သေးဘူးပေါ့ဒါပေမဲ့လည်းပြည်သူတွေပါဝင်နေကြစေပဲဆိုတဲ့ဟာကအရှိနေတယ်အဲ့အတွက်ဒီ campaign တွေကအရေးကြီးတယ်ကြီးသည်ဖြစ်စေသေးသည်ဖြစ်စေနိုင်သလောက်ပါဝင်ကူညီပေးဖို့လိုတယ်ကျွန်တော်တို့လူမျိုးတွေတောင်ဒီလိုမြေပြင်ဒါရှေ့တန်းစစ်မျက်နှာပြင်နေရာတွေမှာတော့ကျွန်တော်တို့တွေလာပြီးတော့နေနိုင်သေးရင်ကြီးကွယ်မြက်ကွယ်မှာဟလာလေးပေးဆက်အောင်မှာဟလာအေးစေးစေးစားခြင်းနဲ့အစားအစာကိုပါစားလို့ delivery နဲ့ဟလာမှာစားလို့ရနေတဲ့နေရာကနေတော့ကိုယ့်ရဲ့တရက်စာလေးတော့လကောင်းတပတ်စာလေးတော့လကောင်းယူပြီးတော့တော်လန်ရေးကိုထပ်ကူမယ်ဆိုရင်တော့ပိုကောင်းတာပေါ့လေအားလုံးကတော်လန်ရေးကိုပြီးကျင်ကြတယ်တော်လန်ရေးကိုအာဘယ်တော့ပြီးမှလဲတော်လိုင်းကိုမြန်မြန်ပြီးကျင်ကြရဆိုပေမဲ့ကိုကိုတိုင်းတော်လိုင်းကိုဘယ်လောက်ထိပါဝင်တယ်လဲဆိုတာတွေကကြတော့ဘီကွန်ထုတ်ရမယ်အဇက်ကပဲလိုင်းပေါ်မှာပဲပြီးကျင်တယ်လို့အာဘာဖြစ်တယ်ညာဖြစ်တယ်ပြောနေသူကိုတိုင်းဘယ်လောက်ထိတော်လိုင်းမှာပါဝင်ခဲ့လဲဆိုတဲ့ဟာပေါ်မှာတော့မူတည်တာပါလေအဲ့တော့ကျွန်တော်တို့တွေဆိုမျိုးကျွန်တော်တို့တွေဆိုတာကနဲပါတယ်ခြေတန်းမှာတကယ်ဟုတ်ပဲတက်ပြီးပြီးတော့တက်ပြီးသွားကြတဲ့ရဲဘော်တွေအများကြီးပဲကိုလည်းအင်ကဆွန့်လို့ပြီးလိုက်ရတဲ့ရဲဘော်တွေလည်းအများကြီးပဲအဲ့ဒါမှအခုချိန်ထိကိုတိုက်ပွဲဝင်နေကြတဲ့ရဲဘော်တွေလည်းအများကြီးပဲသူတို့တွေကကျွန်တော်တို့လည်းအများကြီးပိတ်ဆက်ထားတာတွေရှိတယ်ကျွန်တော်တို့ကမှတကယ်ကိုပဲအနေရှိတဲ့ဇုံတွေထိတ်ဆုံးမှမျက်နှာချင်းဆိုင်မတွေ့ရပေမဲ့ကျွန်တော်တို့လည်းအနေရှိတဲ့နေရာမှာတော့ရှိနေတယ်ဆိုပေမဲ့လည်းသူတို့တွေကပိုတံပိုးပိတ်ဆက်နေကြတယ်သူတို့တွေအတွက်ကိုတော့ပြည်သူတွေအနေနဲ့ကြီးကွယ်မြတ်ကွယ်ရနေတော့ကြည်တင်တယ်ဒီလက်ပို့ပြီးတော့ကူညီပေးစေချင်တယ်ပေါ့လေအဓိကကတော့သူတို့တွေရဲ့သူတို့တွေကရဲဘော်တွေရဲ့ဟွာကဗာလဲဆိုတော့ပြဿနာတော့မဟုတ်ဘူးပေါ့နော်ရဲဘော်တွေမှာကြုံတွေ့နေရတဲ့ဟာသူတို့တွေကအဓိကကိန်းမဆောင်ကျင်ဘူးသူတိုက်ပဲတိုက်ချင်တာသူစခန်းသိမ်းနေပဲသူတို့ကလူချင်းနေမျိုးသိမ်းနေပဲလူချင်းကြတယ်အဲအဲ့ဒီအချိန်မှာကင်းဆောင်ရတာလေးတွေကြာရင်ကင်းဆောင်တဲ့ရဲလေးတွေကြာလာရင်သူတို့တွေမှာနည်းနည်းညှို့ညင်လာတာမျိုးလေးတွေတွေ့နေရတာပေါ့နော်အဲ့လိုမျိုးကင်းပေါ်ရုံမူလေးတွေကြောင့်လဲကိုယ့်ဘက်ကကြာဆုံးခဲ့ရတာလေးတွေလဲရှိတာပေါ့ရှိတယ်ဆိုတော့ရဲဘော်တွေကိုပြောချင်တာကတကယ်တမ်းကျတော့ဒေါ်လန်ရေးအတွက်စစ်သားတယောက်ဖြစ်ပြီဆိုရင်စစ်စင်ရေးတခုမှကင်းရအရေးကြီးတာပေါ့ဒီကင်းဆောင်တဲ့ဟာလေးတွေကိုရဲဘော်တွေမပေါ်ကြပါနဲ့ကင်းဆောင်တဲ့တာဝန်မှာပေါ်ရလိုက်တာနဲ့ကိုယ့်ရဲ့တက်ခွဲလားစစ်ကြောင်းလားတစ်ခုလုံးဒီလဲပျောက်သွားနိုင်တယ်အဲ့တော့အရေးကြီးတယ်ပေါ့နော်အဲ့တော့ရဲဘော်တွေအဲ့လိုကင်းဆောင်တဲ့ဟာလေးတွေကိုလဲသတိရှိရှိနဲ့စောင့်ကြဖို့လိုတယ်နောက်ပြီးတော့အခုနာကဟုတ်ပြီပြီးတော့သူတို့တွေရဲဘော်တွေဒီရှေ့တန်းမှာသူတို့ဖြစ်တယ်လို့လဲနေတတ်တယ်ဖြစ်တယ်လို့လဲစားတတ်တယ်အဲထမင်းအဲမစားတဲ့နေတွေကြုံလဲသူတို့တွေအဆင်ပြေအောင်နေတယ်ဘာလို့ဆိုဒါဒီဘာလို့ဆိုသူတို့လေးစားရတယ်သူတို့ဒီတော်လန်ရေးကိုမြန်မြန်ပြီးကျင်တယ်တော်လန်ရေးကိုအောင်ကျင်တယ်အဲ့တော့သူတို့ဘဝအသက်တွေကိုပေးထားပြီးသားဖြစ်တဲ့အတွက်သူတို့ရဲ့စိတ်ဓာတ်ပိုင်းဆိုင်ရာတော့ကိုတို့ကအဲပြောစရာမလိုဘူးချီကျူးပြီးသားပဲလေးစားပြီးသားပဲဒါပေမဲ့သူတို့မှာတခါတလေကြတော့လဲလူငယ်တဘာဝအရာတခါတလေမှာလဲတချို့ကိစ္စလေးတွေတချို့ကိစ္စတွေလိုင်းပေါ်မှာအဲဘောမှာတချို့အကြောင်းအရာလေးတွေကိုယ့်ရဲ့စင်မြေပြင်ရှည်တန်းစင်မြေပြင်လိုနေရာမျိုးသွားနေတဲ့နေရာမျိုးလေးတွေမှာအာကွန်မလိုလားအဖဲနဲ့အဲတချို့ဟာလေးတွေရိုက်လိုက်မိတာတင်လိုက်မိလာလေးတွေကကိုယ့်အတွက်အားနည်းချက်ဖြစ်ရင်ဖြစ်သွားနိုင်တာလေးတွေဂယူဆိုင်ဖို့လိုတယ်နောက်ပြီးလို့ရှိရင်လည်းရဲဘော်တွေအတွက်ဘယ်လိုခေါ်မလဲကိုတို့တွေအခုလက်ရှိဒီလိုနေရာမျိုးတွေထိရှိနေတာဒီသူတို့တွေလေးစားလို့သူတို့တွေကိုတံပိုးထားလို့သူတို့တွေကိုအဝေးကနေပတ်စံရှာပြီးတော့သူတို့တွေကိုပို့ပေးနေလို့ရတယ်အခုသူတို့နဲ့အတူတူနေတယ်သူတို့နဲ့အတူတူသွားတယ်သူတို့အတူတူတငယ်ချင်းလိုရင်းနှီးနေတယ်သူတို့နဲ့အတူတူအိတ်တယ်အတူတူချက်ပြုတ်စားတော့တယ်ဒါတွေနဲ့သူတို့ရင်းနှီးနေပေးတယ်ရင်းနှီးနေတယ်လိုအပ်တာတွေကူညီတယ်ငွေကြေးလဲငွေကြေးလဲအောင်မလို့ကြီးကားအင်းကြီးတွေကြီးကားအောက်ထုပ်တွေအဲတခါအစားဝတ်နေရေးကိစ္စမျိုးလေးလဲကိုနိုင်တဲ့လောက်လေးတွေကိုကူညီပေးနေတာတွေသူတို့တံပိုးထားလို့ဖြစ်တဲ့အတွက်အဲကိုတို့လိုနောက်ကွယ်ရနေကူညီပံ့ပိုးနေတဲ့ပြည်သူတွေလည်းအများကြီးရှိတယ်အဲ့တော့ရဲဘော်တွေ
အားမငယ်နဲ့စိတ်တမကြနဲ့နောက်မှသူတို့ချစ်ပြီးသားလေးစားပြီးသားဖြစ်သူတွေအများကြီးရှိနေတယ်အဲ့တော့အဓိကကတော့ကိုယ်အတက်နဲ့ကိုယ်အဖွဲရဲ့ကိုယ်စစ်ကြောင်းကိုယ်တက်ခွဲကိုယ်တက်စိတ်တရင်ရဲ့အဲတရင်ရဲ့လုံခြုံရေးအတွက်ဒီကင်းဒီအရေးကြီးတယ်ကိုယ့်ရဲ့လုံခြုံရေးလည်းအရေးကြီးတဲ့အတွက်ဘယ်လိုဆိုင်ကြပါသတိရှိကြပါလို့ပြောချင်တယ်အဲ့ဒါကတော့ခုနအားလုံးကတော့ဒီစစ်ဘေးရှောင်နဲ့ဒုက္ခကတော့ခရင်နီမမဟုတ်ဘူးလေစကိုင်းမှာလည်းဖြစ်နေတာပေါ့ကိုယ်မှာလည်းချင်းမှာအကုန်လုံးတနိုင်ငံလုံးကစစ်ဘေးရှောင်ဒုက္ခတွေကတော့အတူတူပါပဲအဲ့တော့ခရင်နီကပြည်သူတွေကိုပဲရွေးပြီးတော့ကျွန်တော်မပြောလို့ပါဘူးတနိုင်ငံလုံးမှာကြုံတွေ့နေရတဲ့ဒါစစ်ဘေးရှောင်နေရဲ့ဘဝတွေဒီအဲကျွန်တော်တွေ့နေတာပဲစစ်ဘေးရှောင်ကန့်နေမှာတွေ့ရင်ဟလာသူတို့တွေတချို့နေရာတွေဆိုရေရှားပါတဲ့အတွက်ဒီအိမ်တွေမှာလူ၄ယောက်ရှိတယ်ဆိုလို့ရှိရင်ရေကခွဲတန်းနေရတယ်ပူယူလို့လည်းမရဘူးကို့မှာရေကန်ကြီးရှိလို့ပေပါကြီးရှိလို့လည်းပေပါလည်းပြည့်အောင်ဖြည့်လို့မရဘူးရတဲ့ခွဲတန်းနေရတဲ့အချိန်မှာလူ၄ယောက်ရှိရင်ဒီနေ့ရတဲ့ခွဲတန်းရတယောက်ကပဲရေချိုးရမယ်ဆိုရင်နောက်၃ယောက်ကဒီနေ့ရေချိုးလို့မရတဲ့အဖြစ်ဖြစ်မျိုးတွေလည်းမြင်နေကြုံတွေ့နေရတော့စိတ်လည်းမကောင်းဘူးပေါ့လေအဲ့တော့လေကျွန်တော်တို့ကအကြောင်းလဲဒီလိုမျိုးစစ်ပေးဆောင်တွေကတနေ့တနေ့များလာတယ်အဲ့တော့စားဝတ်နေကိစ္စတွေကလည်းခက်ခဲလာတယ်နေထိုင်ရင်လည်းခက်ခဲတယ်ဒီလိုဟာမျိုးတွေကတော့ဒါကျွန်တော်တို့ဒါကိုမကြော်ဖြတ်လို့တော့မရဘူးပေါ့ဒါကိုရင်ဆိုင်ကြော်ဖြတ်ရမှာဒါမကြုံခြင်းပင်မဲ့လဲကြုံနေရပြီရောအဲ့တော့ဒီလိုကိစ္စမျိုးတွေအများဆုံးဟိုကင်းငိမ့်မှုဆိုတာအာနာရှင်မရှိမှဖြစ်မှာဒီတည်ရင်နေဒီစစ်တပ်ဒီနိုင်ငံရေးကနေအပြီးတိုင်နောက်ဆုတ်သွားမှဖြစ်မှာဖြစ်တဲ့အတွက်ဒီအာနာရှင်ကိုပြုတ်ကြဖို့ဟိုလောက်ကြတဲ့ခီးစင်မှာပေါ့ဒီလိုမျိုးဒုက္ခတွေကတော့ကျွန်တော်တို့ကြုံတွေ့ရမယ်အဲ့တော့အဲ့အတွက်လဲကျွန်တော်စိတ်မကောင်းဘူးအားကြောင့်လဲကျွန်တော်နိုင်တဲ့လောက်လဲကူညီနေတာဖြစ်တဲ့အတွက်အထိုက်လျောက်တော့ကျွန်တော်ဒုက္ခခံကြရအောင်မယ်အချိန်တစ်ခုတော့ပေးကြရအောင်မယ်ပြီးရင်တော့ကျွန်တော်အကောင်းဆုံးနေ့တွေတော့ตายရတဲ့နေ့တွေကျွန်တော်အဆင်ပြေတဲ့အချိန်ကိုအိမ်ကိုကိုကိုယ်တိုင်တကားဖွင့်ပြီးပြန်မယ်နေ့တွေတော့မကြခင်ရောက်တော့မှာပါလို့โอเคဒါလေးကတော့ဒါရိုက်တာကိုပေါ့ရဲ့အင်တာဗျူးလေးဖြစ်ပါရင်เนาะအဲ့တော့ဆွဆက်တမန်ပေါ့เนาะဒီတော်လိုင်းအတွက်သူစူးစမ်းနေတာကြီးမြင်ရတယ်ပေါ့เนาะပြီးတော့သူဘယ်လိုမျိုးပေါ့เนาะတက်တဲ့နိုင်ငံတွေမှာထွက်မသွားဘဲနဲ့အခုချိန်ထိပေါ့เนาะတော်လိုင်းနေပယ်ထဲမှာပေါ့เนาะနေနေတာလည်းမြင်တွေ့ရတာလည်းပေါ့เนาะအားတက်စရာကောင်းပါတယ်เนาะအခုကတော့သူကရင်ပြည်နယ်ကနေပေါ့เนาะတက်မာခွန်ကနေဒီဘက်ဒီကရပေါ့เนาะကရင်ပြည်နယ်တဲ့ကိုရောက်လာဖြစ်ပါတယ်เนาะသူတည်ဆက်သွားတဲ့အတိုင်းပဲပေါ့เนาะသူလှုပ်တဲ့မြအားတွေကတကယ်ပဲအားစရာတော်တော်ကောင်းပါတယ်เนาะโอเคအဆအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်တင်ပြပုံနဲ့ကျွန်တော်ပြန်တွေ့ကြမှာเนาะ